ချွေဖန်ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်ပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာအရှင်စင်ကိနဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အပိုင်း69တရားတော်ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျောင်းတစ်စီတစ်ဆောင်ပျော့ပျော့လာခဲ့တာကုဘဝအကြောင်းတစ်စီတစ်ဆောင်လေးတွေနည်းနည်းပါးပါးပြောတော့နားထောင်နေသူတွေလေကိုဘွားဇက်ခုံအဖုံဖုံကျင်နေခဲ့တဲ့နေရာမှာတစီတစောင်းတော့ပြန်ကြည့်မိကြမှာမြင်မိကြမှာဒီအရွယ်အကြောင်းပြောရင်ဒီအရွယ်စိတ်တွေပြန်ပေါ်ကြမှာပါဖုံဖုံလည်းပြောချင်တာကတော့အခုဒီအရွယ်မှာဂျုံရတာဒီလေဒီအရွယ်ဆိုတာအခုပဲအသက်54ရှိပြီလေဒီအရွယ်ဒီမှာဂျုံရတာဒီလေပြုတ်ပြလိုက်ချင်54တုန်းကဂျုံရတာ53တုန်းကဂျုံရတာ52ဂျုံရတာဒါပေမဲ့ဖုံဖုံကဟိုမမွေးခင်ကလေးကစပြီးကိုအကြောင်းကိုပြောလာခဲ့တော့အဲ့ဒါလေးကိုစီးရီးသဘောမျိုးအစင်ဆက်ပြောပြောလာတာမျိုးဖြစ်နေတာပေါ့လေငေကလေးကဖုံဖုံကအခုကြုံငေးရတာတွေးခဲ့ရတာလေးတွေကိုမတ်မိမတ်မိနေတယ်တချို့ကလည်းပြောတာပေါ့လေဖုံဖုံအဲ့လိုတိချာတကယ်လှုပ်ခဲ့တာလား။ဩတကယ်လှုပ်ခဲ့တာပေါ့။အဲ့လိုတကယ်ကြုံခဲ့တာဟုတ်တယ်တကယ်ကြုံခဲ့တာပေါ့။ခုမှလေညီကောင်မောင်နှမဆွေမျိုးသားချင်းတငယ်ချင်းမိတ်ဆွေပေါင်းသင်းနေအကုန်ရှိနေသေးတာ။ကိုကြုံခဲ့ရတာတွေကိုသူတက်ဆိုင်နေသူတွေတက်ဆိုင်နေသူတွေရှိနေတာ။ဩကိုကောင်းတာလေကိုပြောရတယ်ကိုဆိုးတာလေကိုပြောရတယ်လေကိုကောင်းတာပြောကိုဘုရားမှာကောင်းတာလေးတွေလှုပ်ခဲ့လို့ဖြောင်းလာရင်ဖြောင်းတဲ့အကြောင်းကျန်တဲ့သူတွေအတူယူဖြောင်းသွားမှာပဲနိကိုဆိုးခဲ့လို့ကောက်ခဲ့တာတွေပြောရင်လည်းပဲအဲသူတို့ကကောက်တာတွေတီးပြီးဆိုးတာတွေတီးပြီးပြင်သွားဖြောင်းသွားမှာပါပဲဟိုကိုအသက်ရွယ်နဲ့ကိုနေရလာတိတ်မှမကြတာဘဝတဝက်မကကြိုးဘူးညီဒါနောင်လာနောက်သားတွေအတွက်လေကျေးဇူးများမယ်ထင်ပါတယ်ဒါလေးတွေပြောပြောပြီးတော့နားထောင်တဲ့သူတွေလည်းကိုနဲ့ဆိုင်ရဆိုင်ရကိုနဲ့တင်ရတင်ရကိုဘဘကိုဖြတ်တန်းလာတယ်ကိုပုံရိပ်ကိုပြန်မြင်ပြီးတော့အကျိုးများအောင်နေလို့ရတယ်ဘဝဖြောင်းအောင်နေလို့ရတာအဲဒီရက်ထဲလုံခဲ့တဲ့နှစ်ရက်သုံးရက်ကပေါ့လေလက်တန်းကျောင်းမှာနေခဲ့တော့ကတငယ်ချင်းနေနဲ့ပြန်ဆုံတော့အဲတငယ်ချင်းနေထိုင်ကြောကြရင်းနဲ့စကားပြောကြမတက်ရရင်းနဲ့လည်းစကားပြောကြဆောက်ဦးဆောင်မင်းနေရာကြည့်တော့ဟိုယုံကနေပြင်သွားတော့လဲအဲ့ဒီမှာစကားပြောကြရင်လေဟာအရှင်ဘုရားတဲ့အရှင်ဘုရားဆယ်ထန်းတော့အကြောင်းပြေးတာဟုတ်တယ်တဲ့ဒုက္ခတို့မြင်ထုံးတို့တမြင်သိမ်းတို့လည်းမဟုတ်ဘူးတဲ့တပည့်တော်နဲ့တဲ့အဲ့ဒီတငယ်ချင်းမှတ်မိအာမင်ဆိုတဲ့တငယ်ချင်း तू ခေါ်သွားတာတဲ့အပြန်တော့ဘလို့ပြန်နေပဲဟိုရတရားကြီးပေါ်လမ်းလျှောက်တယ် तू ပြန်ပြောဒါသူတို့ဟိုဖုံဖုံပြောတာကိုအကြောင်းပြုပြီးသူတို့မှတ်မိတာသူတို့စိတ်ထဲမှာဒါလည်းရှိနေကြမှာပဲလေရှိနေကြမှာပဲကိုယ်နဲ့နီးစပ်တဲ့ပုံကိုယ်တွေလည်းအသူတို့ဘဝမှာသူတို့ပြန်ပြီးအကုန်ငင်းလာနိုင်တယ်။တခြားတခြားဟိုလူတိုင်းလူတိုင်းကတော့ဘဝဖြတ်တန်းလာခဲ့ကြတာပဲလေ။ဒီပုံရိပ်တွေရှိနေတာပဲ။အခုပြန်မကြည့်ဖြစ်လို့ဒါအမြင်နိုင်ကြပါတယ်အကုန်လုံးမြင်နိုင်ကြပါ။အဲကောင်းတာလည်းရှိတာပဲဆိုးတာလည်းရှိတာပဲ။တငယ်ချင်းတွေလည်းကောင်းတာရှိတာဆိုးတာရှိတာ။တငယ်ချင်းတွေမှာကိုပဲအရင်ကဆိုးတဲ့သူရှိအောင်တော့အခုကောင်းနေကြ။ရင်တော့ကောင်းတဲ့သူလေတခါလေးဆိုးကျင်ဆိုးသွားတာဒါပေမဲ့ပြန်ကောင်းရင်လည်းကောင်းတာအဲအဲ့ဒါလိုမျိုးဟိုဘဝရဲ့ပုံရိပ်ကိုပြန်ပြန်မကြည့်ပြည့်ရင်တော့ကိုယ့်ကိုဆိုးရကောင်းကောင်းရဆိုးပတ်ချာကိုလဲနေကြအမှန်ကတော့ဆိုးရကနေကောင်းကောင်းရနေကောင်းတဲ့ကောင်းဖို့ပါပဲဒါဆိုရင်တော့လူတိုင်းအတွက်အလွန်ကျေးဇူးများတာဒါမြင်ကောင်းတဲ့ကောင်းဆိုးကောင်းအောင်ဘယ်လိုလုပ်ရမှာအဲ့ဒါလေးနည်းနည်းပြောပြပါဆို။ကောင်းအောင်ဘယ်လိုလုပ်လို့တော့လဲပြောရခက်သားပဲ။လူတိုင်းလူတိုင်းမှာလူဖြစ်လာကြတဲ့ကူကဘဝမှာကောင်းတဲ့စိတ်တော့တက်ခံပါကြတယ်။လူဘဝမှာပြိတ္တန်နေပြီဆိုရင်ဘဝတစ်ခုအစပြုလူရယ်လို့ဖြစ်လာရင်ကုသိုလ်ကောင်းမှုကပြီးတာ။ကုသိုလ်ရဲ့ကောင်းကျိုးအနေနဲ့လူလာဖြစ်တာပဲလေ။ဒါအလုံးသိကြတာနားလေကြတာ။လူတိုင်းလူတိုင်းကိုအကောင်းရှိတယ်စိတ်ကောင်းရှိတယ်လောရကောင်းလေးတွေရှိတယ်တက်ခံကောင်းလေးတွေရှိတယ်လို့
ဖုံဖုံတို့ကလက်ခံတယ်အဲ့ဒါကိုနားလေပြီအဲ့ဒါလေးသတိထားမှာကိုယ်ဘယ်တော့မှစိတ်ကောင်းလေးနဲ့ဘယ်လိုလုပ်တယ်အဓိကတော့စိတ်ကောင်းလေးနဲ့လုပ်ရတာပါဟိုကြိုးစားပြီးလုပ်ရင်လည်းကုသိုလ်ဆိုတာလုပ်လို့ရတယ်ပင်ကိုစိတ်သက်ကောင်းတယ်လည်းလုပ်လို့ရတယ်ဒါပေမဲ့ဗီဇဝါဒနာစရိုက်ဆိုတဲ့အထဲမှာဝါဒနာကတော့ဖျောက်လို့မရဘူးပေါ့လေဖယားရဟနာတော်မှဖယားပဲဖျောက်လို့ရတယ်ဝါဒနာပါစွန့်သွားတယ်ရဟနာတွေကြတော့ဝါဒနာမစွန့်ဘူးအဲ့တော့ကိုယ်ဝါဒနာနဲ့ကိုယ်အမူအရာနဲ့ကိုယ်အလေးချင်းနဲ့ကိုယ်ဒါဟုတော့အပြည့်ရလို့မမြင်ပါဘူးစိတ်သက်ကောင်းလေးတွေရှိတဲ့ဓာတ်ခံပါတဲ့သူတွေစိတ်သက်ဆိုးတွေမဝင်ဖို့ပါအာကောင်းတဲ့အလုပ်လုပ်ကောင်းအောင်ကောင်းတဲ့အလုပ်လုပ်လို့ပြောတာလွယ်တယ်ဘယ်လိုမှမလုပ်ရမှာတော့ဆိုတော့ဘလို့ဟာမျိုးဒါမျိုးလှုပ်ဒါမျိုးလှုပ်လို့ဖုံဖုံတို့ကဟိုကောင်းတာကြီးကိုတေချာပေါက်ဒါကြီးပဲလို့ definitely ပြောလို့မရသူ့နေရာသူ့ဒေသသူ့အခြေအနေနဲ့သူဒီလိုပဲလှုပ်သွားပတ်စံငွေကြီးရှိတဲ့သူကိုလူဖို့ကွာတာကောင်းတာပေါ့ဆိုမရှိတဲ့သူじゃမလူရင်မကောင်းတာလားဖြစ်သွားမယ်ဟာပတ်စံငွေကြီးကကံအကျိုးမပေးလို့မရရင်လည်းသူကိုချင်းတိလာတိတ်ခါထိန်ပေါ့အဒါလည်းကောင်းတာဓမ္မမို့ရင်ပတ်စံမရှိပေမဲ့ဝေယဝဆလုပ်ပေါ့ဓမ္မပတ်စံမရှိပဲနဲ့ငွေကြီးမပြည့်စုံမိမဲ့အသိဉာဏ်ပြည့်စုံတဲ့လူတွေရှိတာပဲအသိဉာဏ်ပြည့်စုံတဲ့လူတွေကဒါအသိဉာဏ်ပြီးပေါ့သူများအသိဉာဏ်ခွဲဝေပြီးများကြီးပါပဲအမှန်တော့လူတိုင်းမှာစိတ်ကောင်းရှိတယ်ကွအဲ့ဒီစိတ်ကောင်းလေးပေါ်မူတည်ပြီးတော့စိတ်လွတ်လပ်လို့လှုပ်ပြလိုက်စမ်းမှာစိတ်ကောင်းအဲ့ဒီစိတ်ကောင်းလေးမူတည်ပြီးတော့လှုပ်ဆရာလှုပ်တဲ့စိတ်လွတ်လပ်လို့ကိုလှုပ်ပြလိုက်အဲ့ဒါအကောင်းလေးကြီးဖြစ်ကုန်အဲစိတ်ကောင်းမွေးကလေးကလူဖြစ်လို့လူစိတ်လူစိတ်ကောင်းလေးပါလာတယ်လို့မဉ္ဇဉ်ဖုန်ညာနိဗ္ဗာန်မရကြသေးတဲ့ပုထုဇဉ်တွေမှာလည်းပုထုဇဉ်တွေမှာကိန်းနေတဲ့စိတ်သက်ဆိုးတွေဆိုတာရှိတာအဲ့ဒီစိတ်သက်ဆိုးတွေကလည်းတစ်ခါတလေထထထထပြီးတော့သူတို့ကလည်းလှုပ်ချင်အောင်လှုပ်ကြစိတ်သက်ကောင်းကိုအသုံးချပြီးတော့စိတ်လွတ်ကိုလှုပ်ပြလိုက်တယ်လို့စိတ်သက်ဆိုးတွေကြတော့စိတ်လွတ်ကိုမလှုပ်ကြဘူးရှိတယ်ရှိတယ်လူတိုင်းမှာရှိတယ်ဆိုးတဲ့ဓာတ်ဆိုတာလူတိုင်းမှာရှိတယ်။ကောင်းတဲ့ဓာတ်ဆိုတာလည်းလူတိုင်းမှာရှိတယ်။လူဖြစ်နေတာကို။ကောင်းတဲ့ဓာတ်ရှိတာကလူဖြစ်နေလို့ဆိုးတဲ့ဓာတ်ရှိတာကပုထုဇဉ်ဖြစ်နေ။ဒါလေးကိုကိုယ်နဲ့နဲ့သိဖို့။အဲဘဝဖြောင်းဖြောင်းတစ်စီတစ်ဆောင်မှာဖုံဖုံအကြောင်းလေးတွေပြောပြောလာတယ်။ဖုံဖုံအရက်ကသခိုင်းမြို့သခိုင်းတောင်ယူသောတာပန်ရသောတာပန်ယူ။ယူမှာယူဖရားရှိဖမုန်တို့ရွာလေးကအနည်းချက်က3ရွာရှိတာတရပင်စိတ်ထရောပိုင်းသောတာပန်အကုလုံးဖရာတကအကြောင်းတကတွေဖြစ်ဖို့ရွာလေးမှာဖရာကြီးတဆူရှိတယ်လေးကျောင်းမအောင်ဆိုတဲ့ဖရာကြီးစေတီတော်မြတ်ကြီးရှိတယ်အဲအဲ့ဒီမှာကဟိုးအရင်တခါတော့ပြောဘူးသေးတယ်ဇက်ခုံဖရာပွဲတို့ပါတို့အညီကို3ရောင်းနဲ့ဟိုကညီကို3ရောင်းနဲ့ရန်ဖြစ်ကြတာတို့ပြောခဲ့တယ်အဲ့ဒီမှာဖရာတတိုင်းကြီးရှိတယ်အဲနေပေါင်းကတော့တော်တော်ကြာနေပါပြီတရားတော့900လောက်ကြာနေအင်းဝခေကလေးဆိုတော့တတိုင်းအောက်ခြေတွေတောင်မှရေစားလို့ပြူမှမို့လို့ဖုံဖုံတော့ပြင်ထားပြီးတယ်အဲ့ဒီပြင်ထားပြီးတော့ကတောင်မှတောတရိယာအဲ့ဒီတတိုင်းရဲ့အရှိဘက်ဘေးကမြစ်ကိုအဲဝါစုဝါကောင်းလို့အချိန်ကျတော့ရေတွေရတိုးဖျားရင်ပြင်ကတုံးတက်ရှိတယ်အဲဇက်ပွဲရှိတဲ့မြေကြီးရင်ပြင်အခုတော့ကွန်ကရစ်တွေခင်းလိုက်ပါအုတ်တွေခင်းလိုက်အဲ့ဒီရင်မြင်နာထီရေရောက်တာဖုံမနုကလေးတဘာဝ၈တန်း၉တန်း၁၀တန်းဟိုကြီးတိုင်းကြောင်းတက်ပြီးမှကိုပဲတက္ကသိုလ်ကျောင်းသားကြီးဖြစ်မှကောလိပ်ကျောင်းသားကြီးဖြစ်မှကိုပဲသိပ္ပံကျောင်းသားကြီးဖြစ်မှကိုပဲကစားပါသည်ကစားဘာကစားတာတုံးဆိုတော့ရေချိုးရင်အဲ့ဒီဘောနေတိုင်ပင်ထိုးထိုးချာတိုင်ပင်ထိုးထိုးချာဒီနေ့မှတ်မိသည်တိုင်ပင်ထိုးချကြတာကအများကြီးပေါ့ကလေးတွေရွာတွေကကလေးတွေလူငယ်တွေအများကြီးဆိုတာတိုင်ပင်ထိုးချတဲ့အခါဟိုတယောက်တလေစီထိုးကြသူထိုးကိုထိုးသူထိုးကိုထိုးပေါ့ဒီနေရာလေးပဲကောင်းတာအဲဘိုးဘိုးကြီးရုပ်ထုနာလေးကတိုင်ပင်ထိုးထိုးချရေချိုးကြတော့ဘုံဘုံကအဲ့ဒီမှာရေချိုးချိုးပြီးအပြန်ကြရင်ဗောင်းမိတို့လေးနဲ့ပဲပြေးသွားတာပါအဲတိုင်မီထိုးချပြီးနောက်အပြန်ကြရင်ရေတွေကမျောပြီးအိမ်ကိုရောက်အောင်အိမ်စိတ်ရောက်အောင်ပြန်ရတာရေတွေကတအားစီးတိုးရေအဲတိုင်မီထိုးချတဲ့အခါမှာဘုံမုံတော့မြစ်ဝေလို့ခေါ်တာပေါ့လေနောက်ကျသူ့နာမည်က၃လုံးအောင်ဖြစ်သွားတယ်အခုတည်းရှိပါသေးတယ်မြစ်ဝေဒါ
ိုင်မင်းထိုးချာဒိုင်မင်းထိုးချာရင်လေသူကတက်လာတော့ဆွဲကြိုးလေပင်းမှာမရှိတော့ဘူးလေပြောတာဟာငါဆွဲကြိုးကြီးမရှိတော့ငါဆွဲကြိုးဖုံးမကအဲ့ဒါလေးမြင်တယ်သူရေချိုးတော့ဆွဲကြိုးပါတယ်ဆွဲကြိုးကတော်တော်ကြီးပါတယ်ဥပညောနဲ့တော့အိမ်မြဲတယ်ရှိတယ်သူကဥပညောတော့အိမ်မြဲလားအလားအဲ့ဖုံးမတို့ခမဲတော်ကြီးမဲတော်ကြီးတွေနဲ့သူတို့ကဒီကမောင်မားတွေလိုနေကြတာသူမိပါလေရအဓိကတော့မိမချင်းဆိုပိုးတောင်ခင်ရချစ်ကြတယ်အဲ့တော့ထိုးကြဟာမြေဝေကြီးဆွဲကြိုးပြောက်နေတယ်မြေဝေကြီးဆွဲကြိုးပြောက်နေတယ်အာအဲ့ဒါကြီးတော့အိမ်မြေကြီးကလိုက်လာအာဆူးနေတာပေါ့အမေကထုံးစံအတိုင်းပြီးကြတော့ဆွဲကြိုးကလည်းတန်တယ်ဗာငါမဘလောက်မှမသိပါဘူးငါမတန်တာဘလောက်လဲမသိအဲ့ဒါကြောင့်မို့ငါဆွဲကြိုးဝတ်မသွားနဲ့လို့ပြောတာအခုဘလို့လုံးမလဲဘာညာဘယ်နှကြမှန်းမသိရေချိုးနေတာလေဘယ်နှကြမှန်းလဲဒါပေမဲ့ဖုံးဖွဲမြင်လိုက်ဒါမင်းထိုးတော့ကဆွဲကြိုးပါသူပြန်တက်လာတော့ဆွဲကြိုးမပါဘူးသိအဲ့ဒါနဲ့ဘုံဘွားဘာလုပ်တုံးဆိုတော့အဲ့ဒီတုံးကလေဒီ9တန်း6တန်း9တန်းကလေးကတော့ဘွားဤဒီပြန်တော့ဘွားဤဒီပြန်တော့ဘွားဤဒီပြန်အမြဲရွတ်လာလက်တစ်ပြည့်အတွင်းမှာအကုသိုလ်ကလေးတသိန်းဖြစ်တယ်လို့တငယ်ချင်းဒုက္ခပြောတော့ကိုယ်ကမဖြစ်အောင်ဘာလုပ်ရမလဲဆိုရင်ကနေပြီးတော့ဘွားဤဒီပြန်အမြဲရွတ်လာအဲ့ဒါလေးအရင်တစ်ခါပြောခဲ့ပြီပါအဲ့ဒါနဲ့တော်တော်သူ့အမေကြီးတော်အိမ်ကြီးစိတ်မကောင်းပြရခက်တော့ကိုလည်းစိတ်မကောင်းကို့အမေနဲ့ညီမလိုတငယ်ချင်းအဲ့ဒါနဲ့ဘာလုပ်တော့ဆိုအာသူများတွေကဘယ်လိုလုပ်မလဲဘာညာဖြစ်နေလဲဆိုဒိုင်မင်းထိုးတာရက်သွားကြတယ်ဘယ်သူမှမထိုးရကြတော့လူကြီးတွေကလည်းရောက်လာဆူးနေကြတာပုစုခံရတာကလေးတွေအဲ့ဒါနဲ့ဖုံဖုံကထိုးတယ်ဖက်ဆူထိုးသွားတယ်အဲ့ဒီဒိုင်မောင်ကနေထိုးချလိုက်တယ်ဟိုမြစ်ကျမ်းပြင်ရောက်လာတာကျမ်းပြင်ဆိုတော့ဟိုခလေလိုအနေကြီးတော့ပဲဟုတ်မှာလေဝါတရိုက်တော့ရှိတာပေါ့เซบีบ่ไว้สิดำเนินโทชะไล่ไปแล้วไอ้ซอกโทอีพ่อมัวตูดำเนินโทดิโลจั่วจ่าจั่วจ่าเองงาไล่ซ้ำมั้ยซอไอ้ลูกซอกโทอีไล่ซ้ำนี่ล่ะยีเด้มายีเด้มาไล่ซ้ำพี่รอยีเดียเลยโมด้วยยีจี้นี่รอยีอ่ะนอกตะลิอ่ะท่านเนี่ยซะๆเปลี่ยนแต่ล่ะไม่ตุ้ยไม่ตุ้ยเปลี่ยนแต่ล่ะนอกตะคะเปลี่ยนพี่รอโทเปลี่ยนดำเนินโทพี่รอซ้ำเปลี่ยนဒီတစ်ခါကျတော့ဒီလိုဇောက်ထိုးကြီးမဆန်းတော့ငုတ်တုတ်လေးထိုင်ပြီးတော့ဆန်းလာအောက်ခြေမှာလိုက်ဆန်းမတွေးအဲ့ကျမှသတိရတော့ဟာငါတော့ဘွားဤဒီပြန်တော့ဘွားဤဒီပြန်တော့ဘွားဤဒီပြန်ဖះကုံတော့အမြဲပွားနေတာအရင်တော့ဘုရားကုံတော့ရေသေးချာမသိပါဘူးဘယ်သူမှလည်းမပြောရဘူးလေကိုယ်စိတ်ထဲမှာဟိုအကုသိုလ်မဖြစ်ချင်လို့သာလုံနာတော့ဘွားဤဒီပြန်တော့ဘွားဤဒီပြန်အလိုလိုစိတ်တွေကပေါ်လာလို့ယော့ဟာဒါကုသိုလ်ဖြစ်အောင်လုပ်နေတာပဲဒါယော့နေတာပဲကောင်းတဲ့ဟာလေအဲ့ဒါနဲ့ဒီတစ်ခါဒိုင်မင်းမထိုးခင်ပါလုံလုံဆိုတော့ဘုံဘွားအေးဒါသုံးချိန်သုံးတော့ဒါနောက်ဆုံးပဲတော့ဘွားဤဒီပြန်တော့ဘွားဤဒီပြန်တော့ဘွားဤဒီပြန်ရွတ်တယ်ဒါဖျားစာနဲ့တူတယ်ဒါစွန့်ရင်ဆွဲကြွတွေ့ဒါမစွန့်ရင်တော့မတွေ့နဲ့ပေါ့အမဲအဲ့လိုလုပ်တာဘာရှိအောင်မတော့ကိုယ်တန်းဆယ်တန်းနဲ့တူတယ်ကိုယ်တန်းလားဆယ်တန်းလားဘုံဘွားဘာလုံချလိုက်တော့ဆိုတော့ဒိုင်မင်းထိုးချလိုက်ပြီးတော့ဟောဖျားစာလေးဆိုထားပြီးစွန့်မစွန့်ကလည်းစိတ်ကလုံပြီလေဒီတန်းတော့ဖြစ်သေးပါဘူးကွယ်ဆိုအဲတင်မလင်းကိုခွေချလိုက်တော့ခွေချလိုက်ပြီးတော့လက်နဲ့ဒီလိုဟိုစန်းဒီစန်းအကုန်လိုက်စန်းတာပေါ့လာလာလက်ကလေးကြီးနဲ့သွားထိုးမိတာဆွေကျိုးဆွေကျိုးထိုးပြီးတော့အာအဒီအဒီရေထဲမှာငုတ်နေဟာဖယားစာတကယ်စွမ်းတာပဲငါဆိုဆိုတဲ့ဖယားစာတကယ်စွမ်းတာပဲလို့စိတ်ထဲဖြစ်တော့ပေါ်လာပေါ်လာပြီးတော့အဲ့ဒါနဲ့အာဟိုအဲ့တော့ဘုံဘောင်းပြီနဲ့မဟုတ်ဘောင်းပြီတို့နဲ့မဟုတ်လုံကြီးတို့နဲ့လုံကြီးတို့နဲ့အဲ့ဒါဒိုင်မင်းထိုးလာလုံကြီးစုံနဲ့အဲ့ဒါတို့လာတော့ဆွဲကြိုးဘာလို့ဆိုကပုံစာနဲ့ထည့်လိုက်ထည့်ပြီးတော့ခုပြန်ပြောတဲ့အနေနဲ့ပြောရရင်အဲ့ဒီတုန်းကဒီဆွဲကြိုးကိုရေအဆုံးကုန်တဝက်ဘုံဘူးယူသွားဘယ်သူမှမသိဘူးဒါပေမဲ့ယူသွားခြင်းစိတ်တော့မပေါ်ဘာဆိုကိုအမေရဲ့တငယ်ချင်းညီမလိုနေကြတာကိုအမေလိုပဲချစ်တယ်သူစိတ်ထဲမှာတအားခံစားရတာအော်တာသမီးဒီလိုဆွဲကြိုးပြောက်တယ်မိဘကဒီလိုပြာခတ်နေတာဘုံဘုံအမေလည်းချစ်တာအဖေလည်းချစ်တာဘလို့မှမခံစားနိုင်သူ့အမေအဲ့လိုပြာခတ်နေတာအဲ့ဒါနဲ့ဘုံဘုံကစိတ်ထဲမှာလေတစ္ဆာဆိုလိုတောင်ရတယ်ဒီဆွဲကြိုးရေအဆိုးကုန်းတဝက်ပဲငါဒီလိုရှာထားတာငါယူသွားမယ်လို့စိတ်မဖြစ်အဲ့ကပုံစားတဲ့ကိုဆွဲကြိုးကြီးထည့်ပြီးတော့တက်လာတာပေါ့
ကျတော့အိမ်မြတ်ပွဲလို့ရိုက်နေသူသားကြောမမြင်နေတယ်ခုမြင်နေတယ်သူသားကြောကိုပုတ်တာဘုံဘုံနဲ့ရိုက်တာပေါ့တားနောင်လည်းမရိုက်ဘူးမိဘကိုအမေအကြောင်းမို့ပြောတာနင်ဒီဆွဲချိုးကြီးမဆွဲပါနဲ့လို့ပြောနေတာငါဆွဲချိုးကြီးယူဆွဲတယ်ပါနဲ့အဲ့ဒါနဲ့တက်လာပြီးတော့ကျတော့အိမ်မြတ်ကျတော့အိမ်မြတ်ဆိုဘာတော့ဒီကောင်လေးကျတော့အိမ်မြတ်သားဆွဲချိုးပါလို့လားပျောက်လို့လားပျောက်ပါတယ်ဆိုမှဒီကောင်လေးဆိုဖုံးဖုံးမှ तू ကလန်ခောက်ပြန်ဖုံးဖုံးကလည်းစတတ်တာစကျင်တာကိုလူကြီးတွေကိုချစ်လဲချစ်စားလဲဟုတ်လဲမဟုတ်ပဲနဲ့ဗန်ကြီးတော့အိမ်မရလို့ပဆန်ဟိုဆွဲချိုးလဲပျောက်တာလဲမဟုတ်ပျောက်ပါတယ်ဒီကောင်အခုဆွဲချိုးကိုဆွဲသွားတာငါသိတာပေါ့အမြင့်ဝေရဟုတ်တယ်ဟုတ်တယ်ပျောက်တာလေအဲ့လိုပြောဟုတ်ပါဘူးရှောက်ညာနဲ့ဖုံဖုံကလိုက်စားတာစိတ်တူဖုံဖုံလိုက်ရိုက်ခေါင်းခေါက်ဟာဖုံဖုံအဲ့ဒါကိုကြည်နဲ့အဲ့ဒါနဲ့ဖုံဖုံကကြီးတော့အိမ်မြတကယ်ပျောက်ပျောက်ပါတယ်ဆိုမှဒီကောင်လေးရတယ်ဟုတ်လားအဲ့တည်းမှာဖုံဖုံကကပုံစားလဲထုတ်ပြီးကြီးတော့အိမ်မြတမြင့်ဝေပျောက်တဲ့ဆွဲချိုးကဒါလေးလာလို့ထုတ်ပြဟာတာဝန်တာတော့ခုတော့ဖုံဖုံကအဲ့ဒီမြင်ငွေပြန်ပေါ်ပြီးကြက်သိမ်းထားတယ်လူတယောက်စိတ်ချမ်းသာတာစိတ်ချမ်းသာအောင်လှုပ်ပေးလိုက်ရတာအရင်ကကုသိုလ်ရလို့မသိပါဘူးသူများစိတ်ချမ်းသာအောင်လှုပ်ပေးရတာလို့စိတ်ချမ်းသာတာမရှိဘူးအဲ့လိုလှုပ်ပေးခဲ့ဘူးတာအခုပြန်ပြောရတာကိုအရသာရှိကြီးထဲမှာပျောက်သွားပြီဘလို့မှမရနိုင်တော့ဘူးရှာလို့မရနိုင်တော့ဘူးလို့ပျောက်သွားဆုံးရှုံးသွားပြီလို့တွက်တယ်ဟာပြန်ရတာဟုတ်လားဟောဟုတ်ပါတော့ဟုတ်ပါတော့ဒီကောင်လေးဘယ်ရရတော့ဆိုကျွန်တော်တိုင်မင်ထိုးငုတ်ပြီးရှာထားတာဆိုပြီးတော့ပြေးတာဝန်တာသွားတာဘလို့ပြောသူများစိတ်ချမ်းသာအောင်လုပ်ပြရတာလို့စိတ်ချမ်းသာတာမရှိဘူးအဲ့ဒါဖုံဖုံအိမ်ပြန်ရောက်ဖုံဖုံကတော့အိမ်ပြန်ရောက်မပြောမိပါဘူးအမေတို့အဖေတို့ကတော့ကြားလို့တိသွားတယ်နဲ့တူတယ်ပတ်ဆံလာပြီးတယ်ဆွေချိုးကောက်ရတာပြီးလို့ဆိုပြီးတော့ဘလောက်ရလို့တော့မမှတ်ပါဘူးအဲ့ဒီတော့ကတထောင်ဆိုရင်ကိုဓာတန်တာဟုတ်ပတ်ဆံလာမယူပါဘူးနောက်အင်းကြီးလုံကြီးတွေဝယ်ပြီအမေပြောတာဝယ်ပေးမယ်ဆိုတော့ဝယ်ပေးမယ်မယူပါဘူးဘာဖြစ်လို့လုံးဆိုတော့သူများစိတ်ချမ်းသာအောင်လုပ်ပေးရတယ်စိတ်ချမ်းသာမှုတော့ဘယ်ဟာမှအရသာမရှိပဲအဲ့တော့ဖုံဖုံဒီပတ်ဒီဆွဲကြိုးကိုယူသွားလေရတာပဲဘယ်သူသိမှာဒါဘလို့မှယူသွားခြင်းသိမရှိဘူးပေါ့ကူမပေါ်တာဒါမြင်ကောင်းအောင်ဘလို့လုပ်ရမှာလဲဘယ်အလုပ်တွေကိုကောင်းအောင်လုပ်ရမှာလဲလို့ပြောရင်ကောင်းအောင်လုပ်စရာအလုပ်တွေကုသိုလ်တွေက10မျိုးရှိတယ်အများကြီးလူတိုင်းလူတိုင်းမှာပင်ကိုယ်စိတ်ကောင်းရှိတယ်အဲ့ဒီစိတ်ကောင်းလေးကိုစိတ်လွတ်လပ်လွတ်အာရပါရကိုလွတ်ချေလွတ်ကောင်းတာမှန်တယ်များလုပ်လိုက်ကြစမ်းပါအခုဒီအကြောင်းပြောရင်ကောင်းတာဆိုတာဘာလဲလို့မင်းသူများစိတ်ချမ်းသာအောင်လုပ်ပေးရတာကောင်းတာပဲသူများစိတ်ချမ်းသာအောင်လှုပ်ပေးရတာတော့ကိုယ်စိတ်ချမ်းသာတာမရှိဘူးအဲ့ဒါကောင်းကျိုးရတာလေကောင်းတာလှုပ်ရင်ကောင်းကျိုးရတယ်လို့ဘုရားဟောထားတာပဲဖုံဖုံဂုံဖော်ပြီးပြောချင်တာမဟုတ်ပါဘူးငါစိတ်ကဒီလိုဟေးလို့ကြွားချင်တာလည်းမဟုတ်ဒါပေမဲ့လူတိုင်းလူတိုင်းမှာဖုံဖုံလိုစိတ်မျိုးဖုံဖုံထက်တာတဲ့ကောင်းတဲ့စိတ်မျိုးရှိကြမှာပါအဲ့ဒါကိုစိတ်လို့ကိုယ်လို့မလှုပ်ကြဘူးဟိုငဲ့ဒီငဲ့ဟိုဟာစဉ်းစားဒီဟာစဉ်းစားအေးအဲ့ဒါဒီကြောင့်စိတ်လုတ်ကိုလုတ်ကိုကုသိုလ်ကောင်းမှုကိုမလုပ်ကြတာလူတိုင်းမှာစိတ်ကောင်းရှိဟိုးကနေ့အခုပြောနေတော့မွေးတဲ့ကလေးလေးပဲလူဖြစ်လာတာစိတ်ကောင်းရှိဟိုးအသက်အရွယ်အကြီးတေခံနီးလူလည်းစိတ်ကောင်းရှိဟိုးဆင်းရဲတာလည်းစိတ်ကောင်းရှိဟိုးသမရာကြီးထီလည်းစိတ်ကောင်းရှိလူတိုင်းလူတိုင်းဟာစိတ်ကောင်းဆိုတာပါကြပါတယ်လူဖြစ်မှာတော့လူဖြစ်လို့ကုသိုလ်ကြောင့်လူဖြစ်တဲ့သူတွေစိတ်ကောင်းပါတယ်လို့ပုထုဇဉ်ကြောင့်လည်းဆိုးတဲ့စိတ်တွေပါတယ်ဘဝဖြောင့်ရင်လည်းဆိုရင်ကိုရှိတဲ့စိတ်ကောင်းနဲ့စိတ်လုတ်ကိုလုတ်သူများစိတ်ချမ်းသာအောင်လှုပ်ပြလိုက်ကြစမ်းပါဘယ်ဟာကိုဘလို့လှုပ်ရမယ်ဆိုတာကတော့အတိအကျပြောဖို့မဟုတ်ကို့အခြေအနေကို့အတိုင်းအတာနဲ့ကို့နိုင်တဲ့လောက်ကို့လှုပ်ရင်အဲ့ဒါဘဝဖြောင်းပါတယ်ဘဝဖြောင်းကြောင်းတစည်းတစောင်းဒါလေးထည့်ပြောခဲ့ပါတယ်ကို့ဘဝမှာလည်းကို့စိတ်ကောင်းလေးနဲ့ကို့ဖြောင်းအောင်သူများစိတ်ချမ်းသာအောင်လှုပ်ပြီးနိုင်တဲ့သူတွေဖြစ်ပြီးတော့မိမိလည်းစိတ်ချမ်းသာကောင်းကျိုးချမ်းသာတွေစံစားပြီးမိမိရည်မှန်းချက်ပန်းနိုင်တွေပြည့်အောင်ဆောင်ရွက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း